SME များယုံကြည်စွာလက်တွဲဖို့အတွက်ဖိတ်ခေါ်လိုက်ပါရရှင်ချိန်နှံ့မှုအပြည့်ဝရရှိဖို့တောင်းပန်ယူပါရယ်ရည်ရွယ်ချက်ပြည့်နဲ့ရည်မှန်းချက်ကိုရအောင်သွားမှာ SME ပါဘင်ဒိုးအတွက်အကောင်းဆုံးဝန်ဆောင်မှုနဲ့ငွေကြေးထောက်ပံ့ကြွယ်ဦးဆောင်နေ and